Hey guys ကျွန်တော်ဒီနေ့အခုအရင် trendy ဖြစ်နေတဲ့ Igari ဆိုတဲ့ Japan makeup style သင်ပေးမှာဖြစ်ပါတယ်။မျက်နှာကိုတဘာဝဆန်ဆန်လေးနဲ့ဝင်းနေအောင် foundation မသုံးမနဲ့ tone up cream လေးပဲအရင်လိမ့်လိုက်ပါမယ်။ tone up cream မှာ coverage မရှိတော့မျက်ကွင်းညွှာရီတို့စားဝတ်ချမ်းတွေတို့အမာရွတ်တွေကိုကြာ concealer လေးနဲ့ဖျောက်လိုက်ပါမယ်။ brush ပေါ်မှာနည်းနည်းလေးကြံခဲ့ concealer ကိုမျက်ခွန်လေးပေါ်လိမ့်လိုက်ပါမယ်။ခုန concealer လိမ့်ထိုင်နေရတဲ့အလုံးပေါင်တာလေးနဲ့ဖွားဖွားလေးပဲဖုံးလိုက်ပါမယ်။ဒီ Igari makeup မျက်ခုံးမွေးရကြအဖြောင်ကြီးလည်းမဟုတ်အကောက်ကြီးလည်းမဟုတ်တော့ဇင်ရောငှက်လိုပုံစံလေးဆိုအဲ့တိုင်းလေးပဲပြန်ဆွဲလိုက်ပါတယ်။ nose contour လုပ်တဲ့ချိန်ကျတော့ဒီမျက်ခုံးယူရဲ့အောက်ကနေနှာခေါင်းထိပ်လေးထိကိုတွယ်လေးဆွဲလိုက်ပါ eyeshadow ကိုဒီလိမ်မော်ရောင်လေးကိုပဲအပေါ်ရောအောက်ရောအတိကထားပြီးသုံးလိုက်ပါတော့မယ်ဒီ Igari makeup မှာတော့မျက်အိတ်လေးကိုတဘာဝဆန်ဆန်လေးဖောင်းဖောင်းလေးလုပ်ထားအဲ့လိုပုံသဏ္ဍာန်လေးကိုပြန်ပြီးတော့ contour palette လေးနဲ့ပြင်ကြည့်ပါမယ် glitter အောင်မဖြစ်မနေထည့်ကိုထည့်ရပါမယ်သူတပ်ပုံလေးကြီးကတော့ eyeliner တော့ဆွဲရဒါပေမဲ့အပေါ်ကိုမြင့်မဆွဲဘဲနဲ့ droopy eye လိုအောက်လေးကိုချပြီးဆွဲရမျက်လုံးကိုတဘာဝဆန်ဆန်လေးနဲ့ထင်းအောင်လုပ်ရှင် inner corner အပေါ်လေးကိုအညူရောင် eyeliner လေးနဲ့ချဲ့ကြည့်လိုက်ပါအဲ့ဒါပြီးမျက်တောင်ကောပါမယ်ကျွန်တော် Clio Kill Lash Waterproof Mascara သုံးပါတယ်အောက်မျက်တောင်မကောခင်ကျွန်တော် glitter လေးနဲ့အရင်အလက်လက်လေးမျက်အိတ်လေးပေါ်ထည့်လိုက်ပါမယ်ဒီ Igari makeup မှာပါနေရတော့အဓိကပါနေအများများလေးမျက်လုံးနဲ့အနီးဆုံးနေရာလေးမှာ blend လုပ်လိုက်ပါမယ်ပါနေတစ်ထပ်ထဲနဲ့ကိုကြိုက်တဲ့လောက်မရဲဘူးဆိုရင်နှစ်ထပ်သုံးထပ်လောက်ထပ်တင်ပြီးတော့ blend လိုက်ပါအောက်မျက်တောင် mascara ဆိုးတဲ့ချိန်ကျမျက်လုံးအစွန်လေးတွေကိုပဲဆိုးပါမယ်အမှန်ဆိုပါနီကိုလည်း warm tone လုပ်လိုက်ရမှာဘာလို့ဆိုမျက်လုံးနှာခမ်း warm tone ဖြစ်ပြီးတော့ပါနီနဲ့ဖောက်ထွက်နေဆိုလေဟဲထားလိုက်ပါပြီးသွားပြီပဲ makeup tutorial လေးရောက်ပြီးပါပြီကြည့်ရတော့ကျေးဇူးများတင်ပါတယ် like comment and follow လုပ်ပေးပါ bye